Hello, ladies and gentlemen, guys, and girls. My name is Wayne Fukuru, again from sanjigura.org. Today, I'm going to miss you. Channel
post ဒီပဲတန်ဖို့မလားအဲ့တော့ post model ကိုကြီးညာပြီအဲ့တော့ကြီးညာလို့မြောက် app viewers ဒီ post เนาะပြီးရင်အဲ့ဒါကိုခြားခံအသုံးပြုမှာဘယ် model လဲကျွန်တော်က user model လေးเนาะပြီးရင်ကျွန်တော်က cd id ကတော့ဒီမှာကျွန်တော်တို့တခါတည်း cd id ရရဲ့မလား okay ပါတော့ user id ရောရပြီလားမရသေးဘူးကျွန်တော်က user id sorry user id ကိုထည့်ပြီးပြီးရင်ကျွန်တော်က human cd ရဲ့ underscore id တစ်ဆင့်ခန့်တုံးမဲ့ cd id ကိုထည့်ပြီးကျွန်တော်ပြောင်းပြန်ပြန်တယ် cd ရအရင်လားပါဒီမှာတစ်ချက်ကြည့်ရင်เนาะမလာ CD ID ရောမှာ CD ID မှာတစ်ဆင့် user ID ကိုရောက်ပါလေအဲ့တော့ကျွန်တော်ကလာပြီးမှာကြတော့ CID 1 CD ID ကိုပေးပြီးရင်ကျွန်တော်ကဒီမှာကြတော့ user ID ကိုပေးလိုက်ဟုတ်ပြီနော်အဲ့တော့ဒီမှာပြောတာကလည်းနည်းနည်းရှင်းတယ်ကျွန်တော်အချက်က၄ချက်လောက်အောင်ပါ၄ချက်ပေါ့ဒါပေမဲ့၄ချက်လို့ပြောမယ်အပေါ်မှာကျွန်တော် model ထည့်ပေးရတယ်ဘယ် model ကတန်ဖို့ယူမှာလဲဘယ် model ကို through လုပ်ပြီးတော့လဲဟုတ်ပြီနော်ပြီးတော့အဲ့တော့ through လုပ်မဲ့ model ရဲ့ ID ပြီးရင်post မှာပါတယ်ကျွန်တော်တို့ယူချင်တဲ့လှမ်းဖမ်းနိုင်တဲ့ ID ချိတ်ဆက်နိုင်တဲ့ ID through လုပ်မဲ့ model ရဲ့ ID ကပါတယ်ဆို CD ID လीเนาะကျွန်တော်မှတစ်ချက်ပြရမယ် through လုပ်မဲ့ model ရဲ့ ID က through လုပ်မှာ user ကို through လုပ်မှာအဲ့ model ရဲ့ ID က CD ID တူကနေတစ်ဆင့်ခံတုံးသွားမှာဒီ ID ကိုလှမ်းတုံးမှာမလားအဲ့တော့တူက user ID နောက်ဆုံးတစ်ခုက post ကကြတာเนาะအဲ့တော့ through လုပ်မဲ့ကောင်က CD ID နောက်ဆုံးတစ်ခုက user ID ရပြီเนาะအဲ့ဒါဆိုကျွန်တော်ကဘာလုပ်လို့ရပြီလဲဒီ post ကိုလှမ်းခေါ်လို့ရပြီရရင်ကျွန်တော်လှမ်းခေါ်ကြည့်မယ် post ကအများကြီးရှိပါလေเนาะ user fat data ပို့อ่ะအဲ့တော့ကျွန်တော် array နဲ့လာလိမ့်မယ်အဲ့တော့ fo eac for each dollar size cd ရမှာ viewers ds post ကိုယူမယ်ယူရတော့ကျွန်တော်က argo ဆိုပြီးလောလောဆယ်ကျွန်တော်ဘာဝဲထုတ်မလဲဆိုတော့အဲ့ဒီ post ရမှာ title တွေကိုပဲဖြည့်ထုတ်လိုက်အောင်မယ်ကျွန်တော်ဒါတော့မှအများကြီးလာပါလေเนาะဒါပေမဲ့အခုကတော့ကျွန်တော်ကဥပမာဆိုတော့ကျွန်တော်ကအများကြီးမရှိသေးဘူးပေါ့နည်းနည်းပဲရှိသေးလို့အဲ့တော့မလာရင် enter ခေါ်လိုက်ရင် for foot post ဆိုပြီးလာရအောင်เนาะအဖြစ်လို့ foot post ပဲနောက်ဆုံးတစ်ခုပဲလာလဲဆိုတော့user id 1အနေနဲ့ရေးထားတဲ့ post ကအများကြီးပဲနော်ဘာလို့ full post ပဲလာလဲဆိုတော့ id 1 for more and more အတက် post ရဲ့ full post ရဲ့လာတာဘာကြောင့်ကျွန်တော် first post နဲ့ second post ပျောက်နေရတယ်လို့ user id 1 cd id 1ကနေပြီးတော့ရေးထားတဲ့ကောင်က post တွေက post တွေကဘာရှိမလဲဆိုတော့ user id 1 1 3 first post ရဲ့ second post ရဲ့fit ပို့ရအောင် sorry ကျွန်တော် user id 2ဖြစ်တော့2ကဟုတ်တယ်နှစ်ခုပဲရှိမှာတက်ပို့ရ fort ပို့ရနော်တက်ပို့ရတက်ပို့ရ fort ပို့ရ user id 2ရတယ်နော်အခုကျွန်တော်က1ပြောရအောင်3ခုဖြစ်သွားမှာပေါ့ဘာပဲကူလာဆိုတော့ sorry my bad fat ပို့ရ second ပို့ရ fit ပို့ရလीနော်အိန္ဒိယနည်းနည်းလေးဘလို့လဲ style တအားမိရဒီကောင်ကျွန်တော်အများကြီးသုံးရမယ် now hasManyThrough ပို့ရနော် net events တာရသူကဒီပဲနှစ်ခုကတိုင်းရခြေလို့မရတဲ့အခြေအနေမှာကျွန်တော်ကြိုးစားပြီးတော့ခြေလိုက်တာဂျာကန်ဒီပဲတစ်ခုသုံးတဲ့တော့ကြောင့်သူကhasManyThrough ဖြစ်သွား hasMoney ဘာကြောင့်ဖြစ်လဲ city တစ်ခုကနေရေးခဲ့တဲ့ post တွေက city တစ်ခုကလူတွေအများကြီးရေးတဲ့ post တွေကအများကြီးရှိနေတယ်တခုလည်းရှိမှာမဟုတ်အကြောင်းလို့ကျွန်တော် hasMoney သုံးတာဘာလို့ through ကိုသုံးလဲဆိုတော့ကျွန်တော် user table ကိုဖြတ်ရမှာမဟုတ်လို့နော် okay good job အဲ့တော့မေဆိုဒီချက်ကိုနားလည်အောင်အချိန်ချင်းကြည့်ဒီ allocation relation ကြီးကြောင့်နားမလဲကျွန်တော် label တက်တာအလကားပဲလေနော်ကျေးဇူးများတင်ပါတယ် one for cool တော့နောက်တင်ကတော့ကျွန်တော် polymorphic relation ကြောင့်ပါလိမ့်